ထာတော်ရခုစံနေလို့ရောလာဆောင်ဆိုင်တဲ့2019ခုနှစ်ဒီဇင်ဘာလ23ရက်စကရေမဟာဒီဝရအောင်ကျောင်းတိုင်၌ဆင်းကျပါပြုလို့အပ်မန္တလေးမြို့မှာအောင်မြင်မြို့နယ်36ဆယ်လမ်း83ချောင်းလမ်းကြားမုန်တီစုရလူသာရင်ဒီဥဒနာမိခင်မိတော်တင်ထိုင်မိဘနှစ်ပါးအားရှိစုတဲ့စိန်ကပါ เจ้าเมียกุมณีมิตรสุตอนอยู่ๆนี้63ต้นเนี่ยมวยนี่มัตตยะกุตุဖြစ်ဖြင့်ကောင်းမှုကုตุဖြစ်လို့ရာမင်္ဂလာအခမ်းအနားပါဠိဟောကြားအပ်တယ်အနုမောဒနာဩဝါဒကထာတရားမွေးနေ့မတ္တယကုตุကောင်းမှုလုပ်တယ် ကုသိုလ်ကောင်းမှုဆိုတာဘယ်ရမှာလဲဖြစ်ဖြစ်ကုသိုလ်ဖြစ်တဲ့နေရာကောင်းဆုံးနေလို့နော်မြတ်စွာဘုရားကပုပ္ပန္နတုတ်မှာဟောတာကမှတ်သားစရာကောင်းလို့ဟောတော့ကလူတွေကနေကောင်းရက်ကောင်းတတ်မှတ်ပြောဆိုကြတဲ့အခါမှာကောင်းနေမှာရှိတဲ့လက်ခတ်ချိုးလေးကိုကြည့်ပြီး ဒီနေ့ဒီကောင်းတဲ့ဒီမကောင်းတဲ့ပြောတာမြတ်စွာဘုရားရဲ့အဆုံးအမဟုတ်ဘူးနော်အဲ့တော့ပြင်မအခြေအနေကောင်းတာမကောင်းတာကိုယ်နဲ့မသက်ဆိုင်ဘူးကိုယ်တဏ္ဍာမှာကောင်းတဲ့အခြေအနေတွေဖြစ်မှုကလားကိုယ်နဲ့သက်ဆိုင်တယ်အပြင်မဆိုအားလုံးနဲ့အားလုံးနဲ့သက်ဆိုင်ကိုယ်နဲ့သက်ဆိုင်တယ်ဟုတ်အဲ့တော့ပြင်မကိုကြည့်ပြီးတော့အကောင်း ကောင်းတယ်မကောင်းဘူးဒီလိုရွေးချယ်ခြင်းကမှန်ကန်မှုမရှိဘူး။ကောင်းတဲ့ဘုံကလက်ခတ်တရားလဲသူ့အတူရွေးရှားပြီးတော့သွားလာနေတာလေးကြည့်တယ်။အဲ့တော့ဒီလိုသွားလာနေတာကိုကြည့်ပြီးဒီနေ့ရက်ကောင်းတယ်ဒီနေ့ရက်မကောင်းဘူးဒီနေ့နေကောင်းတယ်မကောင်းဘူးလို့သတ်မှတ်စေဟာအကြောင်းမရှိဘူး။သတ်မှတ်ရမှာကဘာလဲလို့ဆိုရင်မြတ်စွာဘုရား ဒီကနေ့ကုသိုလ်ကောင်းမှုတွေတို့လုပ်တယ်ကိုယ်စိတ်ကမကောင်းတဲ့စိတ်တွေဒီမောရတွေဖြစ်တယ်ဒါနေကောင်းမှာမကောင်းနဲ့စိတ်တွေဖြစ်တဲ့နေ့ဆိုရင်ဒါနေမကောင်းတဲ့နေ့လို့ဒီလိုတတ်တယ်ဒါပုံပြီးတော့သဘောမှာကြာပြင်ဘက်မှာရှိတဲ့အရာတွေကကိုယ်နဲ့သက်ဆိုင်ရင်မှသက်ဆိုင်နော်မသက်ဆိုင်တာများတယ်ဟောသက်ဆိုင်မှုအနည်းငယ်တော့ရှိတာရှိတာဆိုတော့ဒါတွေက ကိုယ်နဲ့တပိုင်းအပြင်တော့သက်ဆိုင်ယာတိဂုရုကောင်းရင်မြေလို့ထိုင်လို့ကောင်းရင်ယာတိဂုရုမကောင်းရင်မြေလို့ထိုင်လို့မကောင်းဒီဟာမျိုးတော့ရှိတယ်သို့တော့ကုခန္ဓာရဲ့စွမ်းအားတွေပြည့်နေပြီဆိုရင်ယာတိဂုရုမကောင်းလည်းကိုယ်ကောင်းလားယာတိဂုရုကောင်းလည်းကိုယ်ကောင်းလားဟုတ်ဒီလိုပြင်မရဲ့အကျိုးသက်ရောက်မှုဆိုတာမရှိဘူးတော့မဟုတ်ရှိ အဲ့ဒါဥပနိဒေယပစ္စယောလို့မြတ်စွာဘုရားဟောတဲ့ပဋ္ဌာန်းဥတုပိဘောဇနံပိပုက္ကလောပိသေနာသလံပိဥပနိဒေယပစ္စယနာပစ္စယောလို့ပဋ္ဌာန်းကျမ်းမှာဟောတယ်ဥတုကလည်းလူအပေါ်မှာအကျိုးသက်ရောက်မှုဖြစ်စေတာပဲဒီအစားအစာကလည်းလူအပေါ်မှာအကျိုးသက်ရောက်မှုဖြစ်စေတာပဲအဆောက်အအုံကလည်းအကျိုးသက်ရောက်မှုဖြစ်စေ ကိုယ်နဲ့ပေါင်းတဲ့ဆက်ဆံတဲ့ပုဂ္ဂိုလ်တွေကလည်းကိုယ်ပေါ်မှာအကျိုးသက်ရောက်မှုဖြစ်စေ။အဲ့ဒီဖြစ်စေတဲ့ဆိုတာပြင်ပကနေပြီးတော့အကျိုးပြုတဲ့သဘောလောက်ပဲရှိတယ်။ကိုယ်စိတ်ကကြံ့ခိုင်မယ်ဆိုလို့ရှိရင်စိတ်ကကောင်းနေပြီဆိုလို့ရှိရင်ဒါတွေကဟိုကိုယ့်အတွက်ကအများကြီးထိရောက်တဲ့အကျိုးတရားတွေတော့မဟုတ်ဘူး။အကြောင်းတရားတွေတော့မဟုတ်ဘူး။ဒါကြောင့်မြတ်စွာဘုရားကိုမ
မြတ်စွာဘုရားရဲ့အဆုံးအမတိုင်လိုက်နာမယ်လို့စိတ်ထဲမှာဒီလိုနှလုံးသွင်းထားတာအကောင်းဆုံးပဲနော်အဲ့ဒါကအမှားမရှိဘူးပေါ့ကျန်တာတွေကတော့မှန်ရင်မှန်တယ်နော်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမလိုက်နာဖို့ဆိုပြီးဘုရားတရဏံဒိသံဘုရားကိုကိုးဝေးရအနေနဲ့အတိမပြုရတယ်လို့ဆိုထားတာဘုရားကိုကိုးဝေးတယ်ဆိုတာမြတ်စွာဘုရားကတို့ဆုံးမဩဝါဒပေးထားတယ်မကောင်းတာတွေရှောင်ဖို့ကောင်းတာတွေဆောင်ဖို့ဒီလိုဆုံးမဩဝါဒပေးထားတာဒါတို့အတွက်
မကောင်းတာရှောင်ခြင်းဖြင့်အကျိုးမဲ့ဖြစ်စေတတ်တဲ့အရာတွေကိုယ်စီမံမဖြစ်ရအောင်။ကောင်းတာကိုဆောင်ခြင်းဖြင့်ကုသလမှာကောင်းကျိုးချမ်းသာတဲ့ရရှိစေနိုင်တဲ့အကြောင်းတရားတွေကိုလှုပ်ဆောင်မိတာဖြစ်တယ်ပေါ့။ဒါကြောင့်မို့ဒီနှစ်ခုကအရေးအကြီးဆုံးပဲ။ကောင်းမှုနဲ့မကောင်းမှုပေါ့နော်။မကောင်းမှုတွေကုသလမှာဖြစ်နေပြီဆိုလို့ရှိရင်ဒါကိုယ့်အတွက်မကောင်းဘူး။ကောင်းမှုတွေကုသလမှာဖြစ်နေပြီဆိုရင်ကိုယ့်အတွက်ကောင်းတယ်။အဲတော့ကောင်းမကောင်းဟာကိုယ်စိတ်ထဲမှာဖြစ်ပေါ်လာတဲ့အခြေအနေတွေကိုကြည့်ပြီးဆုံးဖြတ်ရအောင်။အဲ့ဒါဟာတဘာဝအကျဆုံး။ဒါကြောင့်မို့မြတ်စွာဘုရားကပုပ္ပန္နတုံမှာဟောထားတာ။လောကလူတွေကတော့အေးဒီနေ့မနေ့ခင်းနေ့ကရာသီဥတုကောင်းလို့သာသာရာရာရှိတယ်။ကောင်းတော့နဲ့နဲ့ခင်းပါလို့ဒီလိုပြောကြတယ်။သို့တော့သူတို့စိတ်တွေထဲမှာပါရခြင်း။ဒေါဘာတွေဖြစ်နေလဲ၊ဒေါသတွေဖြစ်နေလဲ၊မာမာလတွေဖြစ်နေလဲ။အမှန်မသိတဲ့မောဟတွေတွန်းပို့ထားမယ်ဆိုဟာကောင်းသောနဲ့လည်းခင်လို့ဖြစ်နိုင်တယ်သူတို့အတွက်ဟောလောဘကိုအကြောင်းပြုပြီးမကောင်းတာပဲဖြစ်မှာပဲဒေါသအကြောင်းပြုပြီးမကောင်းတာပဲဖြစ်မှာဆိုလိုတာအစိတ်ဆိုတာဘယ်သူမှအကျိုးမပြုဘူးလေအစိုးပဲဖြစ်မှာအဲ့တော့ကုသလဒီအစိတ်နဲ့အလားတူတူတဲ့အကုသိုလ်တရားတွေကိုယ်စိတ်ထဲမှာတွန်းပို့ထားလို့ရှိရင်နော်ရှင်နေကောင်းနေဖြစ်နိုင်ဘူးလေ။ဒါကြောင့်မို့ပြင်ပရာသီဥတုတွေဘလောက်ตายရตายရကိုယ်စိတ်ထဲမှာကောင်းတဲ့သဘောတရားတွေမရောက်ဘူးဆိုလို့ရှိရင်ဒါမကောင်းတဲ့နေ့တွေပဲတကယ်တတ်နိုင်တယ်။အဲဒါကြောင့်ကောင်းသောနေ့လည်းခင်ကောင်းသောနေ့လည်းခင်ကောင်းသောညလည်းခင်ဆိုဒီမှာကောင်းတဲ့အလုပ်တွေလုပ်ပြီးကောင်းတဲ့စိတ်ဓာတ်တွေမွေးမှကောင်းသောနေ့လည်းခင်ကောင်းသောနေ့လည်းခင်ကောင်းသောညလည်းခင်ဖြစ်တယ်လို့ဒါကအင်တမတ်တဘာဝကြတခြားကိုကြည့်စရာမလိုဘူးဖြေရစရာလည်းမေးစရာမလိုဘူးဒီနေ့နေကောင်းလားရကောင်းလားကုသိုလ်ထဲမှာကုသိုလ်တွေဖြစ်ခဲ့တာနော်ဒီနေ့မနေ့ပိုင်းမှာငါမှကုသိုလ်ဖြစ်ရလားနေ့နေ့ပိုင်းမှာရောကုသိုလ်ဖြစ်ရလားညနေပိုင်းမှာကုသိုလ်ဖြစ်ရလားအဲ့ဒီကုသိုလ်ဖြစ်တဲ့နေ့ကုသိုလ်ဖြစ်တဲ့အချိန်မှာကောင်းသောနေ့ကောင်းသောအချိန်ဖြစ်တယ်ဒါကိုမြတ်စွာဘုရားကဥပ္ပန္နတုံးမှာလည်းဒီတိုင်းဟောထားတာပဲเนาะအဲ့ဒါလေးကိုအမတ်တရားရှိနေလို့လို့အပ်တယ်ဘုရားဆုံးမှာဒါပဲအမတ်တရားရှိပြီးတော့ကုသလမှာတတိထားပြီးတော့နေရမှာကောင်းမြတ်တဲ့စိတ်ဓာတ်တွေကုသိုလ်တရားတွေကုသလမှာဖြစ်ပွားဖို့ဟာတို့အရေးကြီးဆုံးပဲဖြစ်တယ်လို့ဒါကိုတတိထားဖို့เนาะဘယ်လိုပဲပြင်ပကကောင်းကောင်းကိုယ်စိတ်အခြေအနေမကောင်းရင်မကောင်းလို့ရမှာပဲ။အေးဒါကြောင့်မို့အခုလိုမွေးနေ့အခါတည်းရမှာကုသကောင်းမှုတွေလုပ်တယ်ကို့အတွက်အကောင်းဆုံးနေ့ဖြစ်ဖို့ဖန်တီးတယ်ပေါ့ဒီနေ့။အဲ့တော့ဘဝဆိုတာဒီအားကြောင့်ဒီလိုဘဝတစ်ခုရလာတာလည်းလို့မေးလို့ရှိရင်ဆိုတော့အခုဒီဘဝရလာတာကုသကံကြောင့်ရတယ်ကုသကံကုသကံဆိုတဲ့ထဲမှာပဲကုသကံတော့လို့ပြောလို့ရှိရင်ဒါလာကုသိုလ်နဲ့သီလကုသိုလ်ပဲအဓိကနော်ဒါလာကောင်းမှုရှိရလို့သီလဆောက်တည်ရလို့အဲ့ဒီကုသကံရဲ့အကျိုးပေးကြောင့်လူ့ဘဝရလာရလာတဲ့အခါမှာပြည့်ပြည့်စုံစုံမျက်စိလားလားလျာကိုအပိညာဉ်ဆိုတာကဒါတွေနဲ့ပြည့်ပြည့်စုံစုံရလာတယ်ဆိုဒီဘဝကိုဖန်တီးပေးလိုက်တဲ့ကုသိုလ်ဟာအားမသေးဘူးကောင်းမြတ်တဲ့မဟာကုသိုလ်ရဲ့အကျိုးကျေးဇူးတွေလို့ဒီလိုတရားဟောတဲ့တရားအရယုံကြည်သိမှတ်ထားပြီးအေးကုသိုလ်ကြောင့်ရတဲ့ဘဝတစ်ခုတို့တွေကုသိုလ်တရားကိုဆက်ပြီးတော့လုံးတင်နေဒီဆုံးဖြတ်ချက်အရေးကြီးတယ်နော်ကုသိုလ်ကြောင့်ရတဲ့ဘဝကိုကုသိုလ်တွေထပ်ပိုးပြီးတော့ပေးတာဟာဒီကောင်းကျိုးချမ်းသာတွေကိုပို့ပြီးတော့ဖြစ်ပွားစေတယ်မင်္ဂလာနဲ့ဉာဏ်ကိုလျှောက်တာခွန်းကုသိုလ်ကြောင့်ရလာတဲ့ဘဝမှာကုသိုလ်တရားတွေထပ်ပိုးပေးခြင်းအားဖြင့်လက်ရှိအကျိုးပေးထားတဲ့ကုသိုလ်ကံမှာစွမ်းအားတွေပို့ပို့ပြီးတော့ပြည့်လာတယ်။အဲ့တော့သူ့ကိုစွမ်းအားမြင့်ပေးရတယ်။စွမ်းအားမြင့်ပေးတဲ့အနေနဲ့ကုသိုလ်ကောင်းမှုထပ်လုပ်တယ်။ဒါကြောင့်မို့မွေးနေ့မှာကုသိုလ်ကောင်းမှုလုပ်ခြင်းဟာကိုယ့်ရဲ့ကုသိုလ်ကောင်းမှုကိုမြင့်တင်ပေးခြင်းပဲလို့စိတ်ထဲမှာတည်တော့မှတ်တယ်နော်။ကုသိုလ်ကောင်းမှုကိုမြင့်တင်ပေးကုသိုလ်ကောင်းမှုကိုမြင့်တင်ပေးလို့ရှိရင်ကုသိုလ်ကောင်းမှုကလည်းကောင်းကျိုးချမ်းသာတွေပေးလာမှာကိုက
အကျိုးတရားကိုလိုချင်တယ်ဆိုရင်အကြောင်းတရားကိုပဲရှိဖို့အထောက်အကူဆိုပါစို့အကျိုးတရားဆိုတာကတော့အသက်ရှိခြင်းနဲ့ကျန်းမာခြင်းနဲ့သက်ရှိမှုကျန်းမာမှုဆိုအကျိုးတရားလို့ခေါ်တယ်။အဲ့ဒီအကျိုးတရားရကြလို့ရှိရင်ဘာလို့အကုသိုလ်ကောင်းမှုပဲလို့ဟမ်ကုသိုလ်ပဲလို့ကုသိုလ်လုံးလို့ရှိရင်အသက်ရှိခြင်းကျန်းမာခြင်းဆိုအကျိုးကျေးဇူးကိုရလာမှာ။အဲ့ဒါစီးပွားဥစ္စာတိုးတက်ခြင်းစီးပွားဥစ္စာတိုးတက်ခြင်းဆိုအကျိုးတရားတွေရကြလို့ရှိရင်ဒါနကောင်းမှုလို့ရတယ်ဒါနကောင်မှုလုပ်ခြင်းအဖြစ်မိမိလုပ်တဲ့လုပ်ငန်းတွေကအစဉ်ပြေချောကုသိုလ်ကနေပြီးတော့စွမ်းအားတွေမြင့်ပေးပြီးတယ်အရှိန်မကုန်ခင်ကုသိုလ်ကောင်းမှုရဲ့အရှိန်လေးကိုထပ်ထပ်ပြီးတော့ဖြည့်ပေးပြီးတော့ကုသိုလ်ကံကအရှိန်နဲ့ပြည့်ပြည့်ပြီးတော့ထပ်ထပ်ပြီးတိုးလာတယ်ဒါကြောင့်မို့လို့ဒါနကောင်မှုလုပ်တဲ့ပုဂ္ဂိုလ်ဟာဘယ်တော့မှဆင်းရဲမွဲတိသွားတာမျိုးမရှိဘဲနဲ့ပို့ပို့ပြီးတော့ချမ်းသာတာချမ်းသာတာဒီလိုဆိုလိုတာနော်အဲ့ဒါကြောင့်မလို့ကုသိုလ်ရဲ့အရှိန်ထပ်ပြီးလောရကုသိုလ်ဆိုလောရဒါနကောင်းမှုလောရတယ်သီလစောင့်တည်ရတယ်ဒါနကုသိုလ်လှုပ်ခြင်းအားဖြင့်ဘာဖြစ်လဲဘဝမှာအစဉ်ပြေဘူးဒါနမရှိတဲ့ပုဂ္ဂိုလ်ကျတော့အစဉ်မပြေဘူးသာဝတ္တိလုံးမနေရစားစရာအတွက်ခက်ခဲရှိတယ်နေစရာအတွက်ခက်ခဲရှိတယ်ဝတ်စရာအတွက်ခက်ခဲရှိတယ်မကြမ်းမမာရဲ့ဆေးဝါးဆိုခက်ခဲရှိတယ်ဒါပါဘီလို့လူချင်းတူပါရဲ့တန်းဘာလို့ဒီအခက်အခဲတွေကြုံနေရတာလဲတိတ်ကွာတော့ဒါနမရှိတယ်လို့ဖြစ်တာလေဒါမြတ်စွာဘုရားကဟောထားတယ်ဒါနတံဘူတာနိဘောဂာနိလူတွေရတဲ့အသုံးဆောင်တွေဟာဒါနကြောင့်ဖြစ်တာပါ။အော်တချို့ကတော့တွေ့လိမ့်မယ်ဒါဒါနကြောင့်ဖြစ်တာမဟုတ်ဘူးကို့အမေကပေးတာအဖေကပေးတာသို့မဟုတ်ကို့ဘာကိုစူးစမ်းပြီးရှာထားတာလို့ဒီလိုပြောမှပြောလိုက်ရှာတိုင်းရရလားလို့ညเนาะအမေဖေးတိုင်းကရောပေးနိုင်လားမပေးနိုင်မပေးနိုင်ဒီချို့ကျတော့မွေးကြတယ်ကဆင်းရဲတဲ့အိမ်သွားမွေးတာလေသွားမွေးတော့စားနေရတဲ့အဆင်မပြေဝတ်ဆရာလည်းအဆင်မပြေနေဆရာလည်းအဆင်မပြေဒီချို့ကျတော့မွေးကြတယ်ကချမ်းသာတဲ့အိမ်လားမွေးလားတော့အဲ့ဒါလိုရွေးချယ်မှုကဒီကရွေးချယ်ပေးတာတော့ဒီကံတရားပဲရွေးချယ်ပေးတာအဲ့ဒါကိုကြည့်ကံဆိုတာယုံကြည်စိတ်ချရတဲ့အရာတစ်ခုနော်ဒီနေရာမှာအဖြစ်မှန်မထုတ်နိုင်တဲ့ပုံစံတွေကျတော့ဘာလို့လဲဘုရားသခင်ကပေးတာဘုရားသခင်ရဲ့ခြေစူးစဉ်းစားကြည့်ပေါ့ဘုရားလို့ဆိုတဲ့ပုံကအားလုံးပေါ်မှာကရုဏာထားတယ်နော်ဘုရားတကယ်ဘုရားအစ်စ်ဆိုလို့ရှိရင်အားလုံးပေါ်မှာကရုဏာထားတယ်မေတ္တာထားတယ်အားလုံးတာရုညီမြပေးမှာပေါ့ဘုရားသခင်ကပေးမယ်ဆိုရင်ဘုရားသခင်ကဖန်ဆင်းပေးတယ်ဆိုရင်အလုံးလူတွေဟာလှလပါပါကြီးဖြစ်မယ်ချမ်းသာတဲ့လူကြီးပဲဖြစ်မယ်။ဘာဖြစ်လို့တချို့ကြတော့မလှမပါတချို့ကြတော့မချမ်းသာတာဖြစ်နေရတယ်လေဆို။ကိုလုတ်ခဲ့တာကိုကံပဲမှန်တာနော်။ဘာဖြစ်လို့ကံလို့ပြောတာလဲဆိုအခုခေတ်ကြီးလူတွေတယောက်နဲ့တယောက်စိတ်နေသဘောထားတွေတူသလားဆိုတူတာကွဲပြားချမ်းသာ။အဲ့ဒီကြွယ်ပြားချမ်းသာမှုကိုအကြောင်းပြုပြီးသူတို့ရဲ့လုံရက်တွေလို့ပြောဆိုတာတွေတူလားဆိုမတူ။အဲ့ဒီပြောဆိုမှုတွေလုံရက်တွေအတွေ့အကြုံဒါတွေကိုကံလို့ခေါ်တာပဲလေကံလို့ခေါ်တာအဲ့တော့တရားနည်းတရားမတူဘူးဆိုကြတဲ့ကဖြစ်ပေါ်လာတဲ့အကျိုးကျေးဇူးချင်းလည်းမတူမတူတာဟာဘာကြောင့်လူတွေကတချို့ကအစင်လာတယ်တချို့ကအစင်မလာဘူးတချို့ကအသက်ရှင်တယ်တချို့ကအသက်မရှင်ဘူးတချို့ကကျန်းမာတယ်တချို့ကမကျန်းမာဘူးဘာကြောင့်ဘယ်သူကြောင့်ဒီလိုဖြစ်ရလဲအဲ့တော့အကြောင်းမှန်ကိုမရှာနိုင်တဲ့ပုဂ္ဂိုလ်တွေကတော့ဘုရားသခင်ရဲ့အလိုတော်လို့ပဲပြောနော်မြတ်စွာဘုရားကတော့ဟောဘူးကိုလုတ်ခဲ့တဲ့ကံတွေပဲလူတွေဟာအမွေခန္ဓာကိုလုတ်တဲ့ကံရဲ့အမွေကိုခံရတာတမ္ပဋ္ဌာယတာကံဆိုတဲ့ကံပေးတဲ့အမွေကိုပဲရကြတာကံဆိုတာဘယ်ရလာတာတော့ကိုလုတ်တယ်ကိုလုတ်ခဲ့တယ်အဲ့ဒီကိုလုတ်ခဲ့တဲ့စိတ်နေသဘောထားတွေခြေခံလာတဲ့ပြောဆိုမှုပြုလုပ်မှုကြံတွေးမှုဆိုတာကကံဖြစ်လာပြီးတော့လူတွေရဲ့တဏ္ဍာမှာအကျိုးတက်ရောက်မှုတွေဖြစ်ပေါ်လာတာအဲဒီကံတွေကဖန်နေသည့်အတွက်ကြောင့်တချို့ကယုံလာတယ်တချို့ကယုံဆိုးတယ်တချို့ကအသက်ရှင်တယ်တချို့ကအသက်မရှင်ဘူးတချို့ကပစ္စည်းဥစ္စာပေါ်တယ်တချို့ကပစ္စည်းဥစ္စာမပေါ်ဘူးလို့ສຸລະກັມມະວິເບນະຕົກມາမျက်ສောပြာကံတရားကိုခွဲခြားဝေဖန်ပြီးတော့ဟောထားတာနော်အဲ့တော့က
ကိုကောင်းကျိုးချမ်းသာတွေကိုလိုချင်တယ်ဆိုရင်ဘာလို့อ่ะကောင်းတာပဲလုပ်อ่ะအခုလိုမွေးနေ့အမှတ်တရသူ့ရဲ့ကောင်းမှုတွေလုပ်တယ်ဟာတန်ခါတွေကိုဆွန်ဆက်ခတ်တယ်သင်္ကန်းစာရှိမှဗဒ္ဒဘဝဋ္ထုတွေကိုအထူးအဖြစ်ထူတန်းတယ်ဟောဒီလိုကုသိုလ်ကောင်းမှုတွေလုပ်အဲ့ဒီကုသိုလ်ကောင်းမှုတွေဟာတကယ်ကတော့ကုသလနာဖြစ်သွားတဲ့အရာတွေကြီးပဲအကုန်ကုသနာမှာဖြစ်တာကကောင်းတဲ့ကံကြီးကုသနာမှာဂိမ်းဝတ်တာပြောကြတယ်ဒီဝေတရားမှာသာဝရမြဲနေတာမရှိဘူးနော်သာဝရမြဲနေတာမရှိဘူးသင်္ခါရတရားမှမမြအကုန်လုံးရွေရှားနေတာဆိုတော့ဒီကံတရားကရောသင်္ခါရမဟုတ်ဘူးလားဆိုဟုတ်တယ်နော်သူရောမြဲပါမလားဆိုမမြဲဘူးဒါဖြင့်ဒီဘဝလောက်ထားတဲ့ကံတွေကနောက်ဘဝကိုဘယ်လိုပါလာလဲဆိုရှင်ဒါကြတော့စိတ်အစဉ်နဲ့ပါပါတယ်နော်စိတ်အစဉ်ဆိုတာကတခုတည်းကိုပြောတာမဟုတ်ဘူးဒီစိတ်ပြီးရင်နောက်စိတ်ဖြစ်တယ်နောက်စိတ်ပြီးရင်နောက်စိတ်ဖြစ်တယ်ဆိုတဲ့အထဲမှာစွမ်းအားတွေအဲ့ဒီထဲမှာကဲစွမ်းအားတွေနဲ့တည်ဆောင်သွားတာလို့ပြောတယ်နော်အခုလောက်တဲ့စိတ်မဟုတ်တော့ဘူးသို့တော့ဒီစိတ်ကနေပြီးတော့စွမ်းရည်တတ္တိတွေကိုနောက်စိတ်ကိုပေးတယ်အဲ့ဒီနောက်စိတ်ကနေဆက်ခါဆက်ခါနဲ့ယူသွားတဲ့အတွက်ကြောင့်ဆိုင်းတတ္တိတွေကပြည့်သွား။ဥပမာဘယ်လိုနားလည်ရအောင်ဆိုပထမကလေးတွေကျောင်းနေတဲ့အခါမူလတန်းရောက်မှနေတယ်။မူလတန်းပြီးသွားတဲ့အခါမူလတန်းစာလေးသူမိတ်သွားတယ်။အလေတန်းတက်တယ်။အော်အလေတန်းပြီးတဲ့အခါအလေတန်းပညာတွေပြီးသွားတော့ထက်တန်းတက်ပြန်။ထက်တန်းပြီးတော့တက်ကတူဆိုကဲစဉ်းစားကြည့်မူလတန်းမတက်ခဲနဲ့အလေတန်းတက်လို့မရဘူး။အလေရန်မပညာမတတ်ဖက်နဲ့အထက်တန်းပညာမလိုက်နဲ့စွမ်းရည်တွေတိုးတိုးသွားပုံကိုကြည့်သင်ချမ်းမှုခြေကိုခံပြီးတော့စွမ်းရည်တတ္တိတွေပျောက်သွားတာမဟုတ်ဘူးတိုးတက်လာတာဆိုတာနောက်ဆုံးအထက်တန်းပညာသင်ထားတဲ့ပုဂ္ဂိုလ်တရားတက္ကသိုလ်ပညာလိုက်နိုင်တဲ့အနေအထားရှိတယ်ပေါ့အဲ့ဒါပျောက်သွားလို့ဆိုရင်ဘယ်လိုက်လို့ရမှာလဲအဲ့ဒါကြောင့်မို့လို့စွမ်းရည်တတ္တိဆိုတာဆက်ပြီးတော့ယူသွားတာလို့ဒီလိုပြောတယ်ကံတရားဟာလည်းဒီတိုင်းပဲဒီဘဝမှာကုသနာမှာဖြစ်ထားတဲ့ကံတရားတွေစိတ်အစဉ်နဲ့ကိမ့်ဝတ်ပြီးတော့နောက်ဘဝမှာဖြစ်တဲ့စိတ်အစဉ်ဆိုတာဘယ်တော့မှမပြတ်ဘူးသူကနော်စိတ်အစဉ်ကြီးဆိုတာစိတ်တန္တတိလို့ခေါ်တယ်စိတ်အစဉ်ကြီးကဘယ်တော့မှမပြတ်ဘူးတည်သွားတယ်ဆိုတာလည်းစိတ်အစဉ်ပြတ်သွားတာမဟုတ်ဘူးယုတ်ကြီးတာပြည့်နေရစိတ်ကတော့ဒီဘက်ကနေပြီးတော့ဟိုဘက်ကိုအစ်စ်တစ်ခုဖြစ်သွားတယ်ဒီရဲ့စွာအားတွေနဲ့ဟိုဘက်ကိုဖြတ်သွားခုစကားပြောနေတဲ့အတန်လေးပဲကြည့်ရှေ့အတန်ကပျောက်သွားပြီးနောက်အတန်လေးပေါ်နေတာလေစိတ်အစဉ်ဆိုတာအဲ့တိုင်းပဲရှေ့ကပျောက်နောက်ကပေါ်ရှေ့ကပျောက်နောက်ကပေါ်အဲ့ဒါကိုပြောတာနတ္ထိပစ္စယောဆိုတာနော်နတ္ထိပစ္စယောဝိကတပစ္စယောလို့24ပစ္စည်းထဲမှာပြောတာရှေ့ကပျောက်သွားတာနောက်ထပ်ပေါ်ဖို့အတွက်အကြောင်းတရားပဲလေနော်အဲ့တော့ကံတရားတွေဆိုတာခုလိုစိတ်အစဉ်ထဲမှာလိုက်သွားသည့်အတွက်ကြောင့်ကောင်းတာလုပ်လို့ဆိုးတာလုပ်လို့ဒီဘဝလုံးတဲ့ကံတရားတွေဟာနောက်ဘဝမှာအကျိုးသက်ရောက်မှုတွေဖြစ်လာဒီဘဝမှာတည်းအကျိုးသက်ရောက်မှုဖြစ်တယ်နောက်ဘဝရောက်ရင်လည်းအကျိုးသက်ရောက်မှုဖြစ်တယ်ဒီလိုဆိုတာနော်အဲ့ဒါကြောင့်မို့လို့ဒီကံလေးတာလင်းတို့တွေဒီအတွက်ဟာအသေးချာဆုံးအရာဖြစ်တယ်ပေါ့ပြင်ပကဘုရားသခင်ကဖန်ဆင်းတယ်ဆိုတာကတက်တဲ့လူတွေရဲ့အချင်းအမြင်များမှာဖြစ်တယ်ပေါ့မြတ်စွာဘုရားကဒီလိုဟောထားတာเนาะယုံကြည်မှုအချင်းများမှာဖြစ်တယ်တကယ်ဖန်တီးနေတာကိုယ်ကံနဲ့တရားဝင်မြတ်စွာဘုရားကဟောတယ်ယံကံမံဂိတ်တန်တိကလျာဏဝါပါပကံဝါဘာလို့လို့ကောင်းတာလို့လို့ဆိုးတာလို့လို့เนาะဇာကပြောတာစိတ်ကကြံတွေးတာကိုရီလဲရောက်လှုပ်တာဘာတွေးတွေးဘာပြောပြောဘာလို့လို့ကောင်းတာလုပ်လို့ဆိုးတာလုပ်လို့တတ္တကမ္မတ္တဓာယာဓာဘုဟိတမှာအဲ့ဒီကံကိုတို့ပဲအမွေခံရတယ်ကိုလုံးထတာကိုနဲ့ပတ်သက်တယ်ဒီဘဝတည်းနဲ့ကိုလုံးရင်ကိုခံရတာလည်းလေဒီသိချာနေတာနော်အဲ့ဒါကြောင့်မို့လို့ကံတရားကိုယုံကြည်ခြင်းလို့ဆိုတဲ့သရာစွာအာကုသနာအရေးကြီးတယ်ပေါ့အခုလို့သရာစွာအာရှိတဲ့အတွက်ကြောင့်ကောင်းတဲ့ကုသကံတွေလှုပ်ဖြစ်တယ်ကံကံရဲ့အကျိုးကိုယုံကြည်တဲ့ပုဂ္ဂိုလ်တွေဟာလူတော်လူကောင်းဖြစ်တယ်။အကယ်၍ကံကံရဲ့အကျိုးကိုမယုံကြည်ဘူးဆိုရင်လူတော်လူကောင်းဖြစ်ဖို့မရှိဘူး။မ
ဘာလို့လဲဆိုရင်ကိုလုံးထာကိုမယုံမှုအတိမမပြည့်ဘူးဆိုတဲ့ပုဂ္ဂိုလ်တရားဟာလူလုံးပြီးလူတော်လူကောင်းဖြစ်မှာမဖြစ်နိုင်ဘူးလူတော်လူကောင်းဖြစ်ဖို့ဆိုတာကံကိုယုံမှလူတော်လူကောင်းဖြစ်တယ်ဘာလို့လဲဆိုရင်အော်မကောင်းတာလုပ်ရင်ငါမကောင်းတာခံရမယ်ကောင်းတာလုပ်မှကောင်းတာရမယ်လို့ဆိုတဲ့အတွေးခေါ်ရှိတဲ့ပုဂ္ဂိုလ်ဟာမကောင်းတာကိုရှောင်ပါပဲကောင်းတာကိုလုပ်တယ်အဲဒါကြောင့်လူတော်လူကောင်းဖြစ်တယ်လို့ပြောတာနော်အဲဒါကြောင့်မလို့ဒီကနေ့အမှတ်တရကုသိုလ်ကောင်းမှုတို့လုပ်လိုက်ရတာတမ္မတန်ဖိုးရှိတဲ့ကုသိုလ်ကောင်းမှုတစ်ခုအမျက်တစ်ခုသုဒ္ဓနာမှာရလိုက်တယ်ဒီကနေ့ပွေနေ့ရှိတော်ညိုညိုမြင့်63နှစ်မြောက်အခုတရဏဂုံ၃ပါးနဲ့လည်းဟောငါးပါးသီလကိုခံယူဆောက်တည်လိုက်တယ်ဒီနေ့မွေးနေ့မှာဆောက်တည်ထားတဲ့တရဏဂုံသီလကိုငါတစ်သက်လုံးမဖြစ်တော့ဘူးလို့စိတ်ထဲမှာဒိဋ္ဌံထားဖို့လိုတယ်နော်ဒီတရဏဂုံဒီကနေ့တရဏဂုံကိုခရိုင်းယူတဲ့တရဏဂုံနဲ့မတူဘူးဒီနေ့မွေးနေ့မှာယူလိုက်တဲ့တရဏဂုံမွေးနေ့မှာဆောက်တည်လိုက်တဲ့ငါးပါးသီလတသက်တာလုံးငါ့အတွက်အထူးကဲ့ပြည့်စုံမရှိစေရဘူးလို့စိတ်ထဲမှာအခုလိုတဏှိဌာန်ချထားလို့ရှိရင်ပို့ပြီးတော့ခံရဲသွားဘယ်ရာပဲဖြစ်ဖြစ်အမှတ်တမဲ့လုံးလို့ရှိရင်မခံရဲဘူးတဏှိဌာန်ဆိုချရနော်ဒီတာမီနေးရှင်းလို့ခေါ်ဒိဋ္ဌံဒိဋ္ဌံလည်းဆိုအဲ့ဒါပြောဖြစ်เสียရဘူးဒါဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကလေးကရှိရအဲ့တော့ဒီတရဏဂုံသီလကိုငါမွေးနေ့မှာစောက်တည်ထားတဲ့တရဏဂုံသီလလုံးဝအစွန်အထိမခံအောင်ငါဒီနေ့စောက်ရှောက်မယ်လို့ဆိုပြီးတော့နေ့စဉ်နဲ့ကိုယ်သီလကိုကိုပြန်ပြီးတော့ဆင်ញင်တဲ့အလုပ်ကိုတစ်ခုလုပ်ရဆင်ញင်တဲ့အလုပ်ဆိုအေးဒီနေ့ငါပန္တလူကန္တများထိခိုက်တာရှိတယ်အရိဏဒါနနဲ့ပတ်သက်ပြီးတော့များထိခိုက်တာရှိတာကာမိတုမိစ္ဆာစာရအလုံးလာများရှိမုဒါဝါဒများရှိသလားသူရမေရိယရှိသလားလို့ကိုယ့်ကိုဆန်းစစ်ကြည့်လိုက်တဲ့အခါဖြေထုတ်ကြည့်ရစီးပွားရေးလုပ်တဲ့အခါကျတော့အေးဒီနေ့ဝင်ငွေဘယ်လောက်ရှိတယ်နော်အမြတ်ဘယ်လောက်ဆိုစစ်ကြတယ်ခေါလားအဲ့ဒါလိုပဲတီလာနဲ့ပတ်သက်ပြီးစစ်ဆေးကြည့်ဆရာစစ်ဆေးပြီးတော့ကြည့်စစ်ဆေးကြည့်တဲ့အခါကိုယ်စိတ်ထဲမှာဩငါပဏာတိပတ္တာဒီနေ့ဘာတစ်ခုမှမကျွလွန်ဘူးဩယန္နာပုဂ္ဂိုလ်ရာရာသက်ပံအခုလိုမကျွလွန်အောင်ထိန်းသိမ်းရတယ်ဘာလဲဒီလိုယန္နာပုဂ္ဂိုလ်ရဲ့အကျင့်ကိုဒီလိုပြည့်ပြည့်ဝဝကြီးအစွမ်းချင်းမရှိကြည့်ရလေကြီးလို့စိတ်ထဲမှာဝန္တာတိဖြစ်အောင်တွေးဒါဟာဘာဝနာလုပ်ငန်းတစ်ခုနော်တီလာလုံးတတိလို့ဆိုတာဒါအောင်ပြောတယ်နော်အဲ့ဒီတီလာကိုဆင်ញင်ခြင်းဟာဘာပြောလို့ဆိုမြတ်စွာဘုရားတီလပရိဘာဝိတံစိတ်တံတီလနဲ့ထုံမွမ်းထားတဲ့စိတ်လို့ခေါ်တယ်။အဲ့ဒီတီလနဲ့ထုံမွမ်းထားတဲ့စိတ်ကလေးဟာကိုယ်ဘယ်တော့မှနှိမ့်ချမသွားစေဘူးတဲ့။လက်ဆော့ဘုရားကနားလည်အောင်ဥပမာတစ်ခုဟောထားတယ်ရှိ။မတော်တဆကိုမိနေအောင်နော်ဘဝတစ်ခုကိုမိနေမိနေတယ်လက်ဆော့ဘုရားကဟောထားတယ်။တီလနဲ့ထုံမွမ်းထားတဲ့စိတ်ဟာတဲ့အထက်ကိုပဲဆောင်သွားမယ်တဲ့ကိုယ်အောက်ကိုဘယ်တော့မှမချဘူး။ဥပမာဘာနဲ့တူလို့ဆိုရင်ထောပတ်တွေအပြည့်ချထည့်ထားတဲ့အိုးကြီးကိုရေထဲမှာမြုပ်ပြီးတော့ခွဲလိုက်တယ်ဆိုလို့ရှိရင်အိုးချမ်းခွဲတွေကတော့အောက်ကျသွားမှာပဲတဲ့ထောပတ်တွေကတော့အပေါ်တက်လာမှာဘယ်တော့မှထောပတ်ဆိုတော့အောက်မြုပ်သွားဘူးတဲ့အဲ့ဒါလိုပဲသီလနဲ့ထုံမွမ်းထားတဲ့စိတ်ဆိုတာဘယ်တော့မှမြုပ်မသွားဘူးနိဗ္ဗာန်ရောက်တဲ့အချိန်အောင်ပို့ဖို့တော့အထက်တက်လာကြမှာပဲလို့ဒီလိုဆိုတာနော်ဒါမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တဲ့ဥပမာစကားပဲအိုးချမ်းကွဲနဲ့တူတဲ့ခန္ဓာကိုယ်ကြီးကအောက်ကျရင်ကြာလာမယ်ဒီစိတ်ကတော့အပေါ်ဆောင်းလာမှာပဲလို့ဒီလိုဆိုတာအဲကြောင့်မို့လို့အခုတတ္ထာဆိုတာလေးနဲ့လည်းကိုယ့်ကိုကိုယ့်စိတ်ကိုထုံမှန်းပေးဖို့လိုတယ်နေ့စဉ်နဲ့အမြတ်တတ္ထာဆိုတာနဲ့ဘယ်လိုထုံမှန်းရမလဲ။ဩငါမြတ်စွာဘုရားရဲ့အတိညာကိုယုံကြည်တယ်ယုံကြည်သည့်အတွက်ကြောင့်ဒီမြတ်စွာဘုရားအဆုံးအမကိုလက်ခံတယ်နော်အဲ့တော့ယုံကြည်တာချင်းတေချာစဉ်းစားကြည့်နော်။သာဝေကျမ်းကမှာတတ္တဟတိတထာဂတတဘောဓိမြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်တယ်လို့ပြောတာ။မြတ်စွာဘုရားရဲ့အနန္တတကူတော်ကိုယုံကြည်တယ်လို့ပြောတာမဟုတ်ဘူးနော်။တခြားဘာသာတွေကြတော့တကူကိုယုံကြည်တာလေ။အခုကဘုရားရဲ့အတိညာဉ်ကိုယုံကြည်တာ။အမှန်တမ်းကွာခြားတယ်။ဟုတ်လား။တကူယုံတဲ့လူကတကူအစွမ်းနဲ့လူချင်းတာ။အတိညာဉ်ယုံကြည်တဲ့ပုဂ္ဂိုလ်ကအဆုံးမကိုလူချင်းအကြောင်းကိုအမြဲတမ်းအတိတ်ရှိစေတာတတ္တယတိတထာဂတတဘောဓိတထာဆိုတာ
မြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်ယုံကြည်သည့်အတွက်ကြောင့်မြတ်စွာဘုရားကဒီလိုနေဒီလိုထိုင်လို့ပြောသွားတာဘယ်တော့မှမလွယ်ဘူးသူပြောတဲ့အတိုင်းနေသူဆုံးရတဲ့အတိုင်းလိုက်မှဘယ်တော့မှမမှားဘူးဒီလိုဆိုလို့လားနော်အဲ့တော့တရားဆိုတာဟာအဲ့ဒီလိုယုံကြည်မှုဆုံးဖြတ်မှုမြတ်စွာဘုရားအဆုံးအမတန်လေးမလိုက်နိုင်ပဲမြတ်စွာဘုရားဆုံးမတဲ့တည်းနေမယ်လို့ဆိုတာတရားရဲ့ဆုံးဖြတ်ချက်ပဲအဲ့ဒီတရားတရားနဲ့ကုသဏ္ဏမှာခိုင်ခိုင်မာမာရှိအောင်တိဆောက်တာဒီနေ့မွေးနေ့အမှတ်တရအနေနဲ့ဒီတရားတရားနဲ့ငါမရင်းရင်စရာဘူးခိုင်မာစရာဘူးကိုကိုနော်တရားပြီးတော့ခုနတိလတိလနဲ့ထုံမွှန်းရမယ်တတ္တာပရိဘာဝိတတရားနဲ့ထုံမွှန်းထားရမယ်ကိုယ်စိတ်လေးတိလကိုစင်ရင်ချင်းဖြင့်တိလနဲ့လည်းထုံမွှန်းပေးရမယ်နောက်တစ်ခုကတုတ္တတုတ္တဆိုတရားနာရတယ်တရားစာအုပ်တွေဖတ်ရတယ်တရားနာခြင်းတရားစာအုပ်ကိုဖတ်ခြင်းဖြင့်အသိဉာဏ်တွေတူတူလာကိုဘာလို့သိနေဘာမလို့သိဘူးမြတ်စွာဘုရားရဲ့အဆုံးအမကြီးကပို့ပို့ပြီးတော့သိလာအဲ့ဒီသိလာတာကတုတ္တလို့ခေါ်တယ်အဲ့ဒီတုတ္တနဲ့လည်းကိုယ်စိတ်ကိုထုံမှန်းပြရမယ်နောက်တစ်ခုကစာကစာကဆိုတာကိုယ်ရှိတဲ့ပစ္စည်းဝတ္ထုနှမျောတွေ့တာပြီးတော့မနေပဲနဲ့အတိုင်းတာတစ်ခုရဆော့နေလူတွေခြေရလုတ်တယ်ခွဲဝေပေးတယ်ဆိုတာမျိုးเนาะအဲ့တော့ပစ္စည်းဥစ္စာဆိုတာမြတ်စွာဘုရားကကြားလာလို့ရှိရင်ဒီပစ္စည်းနဲ့နံပါတ်1ကိုချမ်းသာအောင်နေရမယ်တဲ့အတ္တနာဒုခေတိပိနေတိနောက်တစ်ခုကမာတာပိတရောဒုခေတိပိနေတိအမေဖေတွေရှိရင်အမေဖေချမ်းသာအောင်ထားနောက်တစ်ခါပုဒ္ဒတာရသာသာကမ္မကရောပောရိတိဒုခေတိပိနေတိကိုယ့်ရဲ့မိသားစုကိုယ့်အိမ်မှာအလုံးလုံးကိုင်းတဲ့ပုဂ္ဂိုလ်တွေအဲ့ဒါတွေကိုချမ်းသာအောင်အသုံးပြုရမယ်နောက်တစ်ခုကမေတ္တာမစ်ဆုကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေအတွက်လိုအပ်တဲ့အကူအညီတွေပေးတယ်ချမ်းသာအောင်ထားဟောနောက်တစ်ခုကျတော့ကုသိုလ်ကောင်းမှုလုပ်တယ်ဒီနည်းနဲ့အသုံးချတာမှန်ကန်တဲ့နည်းနဲ့အသုံးချတယ်လို့ပြောပစ္စည်းဥစ္စာရလာလို့ရှင်အဲ့ဒီနည်းနဲ့သုံးရမယ်လို့ညဆောပြဟောတာပစ္စည်းဆိုတာစုထားဖို့မဟုတ်ဘူးတဲ့အသုံးပြုဖို့ဖြစ်တယ်ရှာအဲ့ဒီအသုံးပြုတဲ့ထင်မြင်ကြည့်ကိုချမ်းသာအောင်နေမယ်မိဘတွေချမ်းသာအောင်ထားမယ်မိသားစုချမ်းသာအောင်ထားမယ်အလို့သမားတွေချမ်းသာအောင်ထားမယ်မိတ်ဆွေတင်ကအပေါင်းတွေကူညီမယ်ကုသိုလ်ကောင်းမှုလုပ်မယ်ဟောဒါကပစ္စည်းဥစ္စာကရလာတဲ့အကျိုးကျေးဇူးအဲ့ဒီလိုထားရင်ဘာဖြစ်လဲစာခလို့ဆိုတာဖြစ်တယ်နော်ခုစွန့်ကြဲတဲ့လူတန်းနဲ့ပေးကမ်းနေဆိုအဲ့ဒါကိုပြောတယ်ဟုတ်ဒီလိုဘုန်းကြီးကျောင်းတွေမှာလာထူမှဒါနမဟုတ်ဘူးနော်ကိုယ့်အိမ်မှာဒီမိသားစုမှာပေးတာကျွေးတာခရံကန်းနာစာပြီးတော့ဒါနလို့ခေါ်တယ်အဲ့ဒီစာခဆိုတဲ့တရားနဲ့လည်းစာခပြိဘာဝိတံစိတ်ဓာတ်ကိုလှူထားတာလေးတွေကိုကျွေးမွေးဆောင်ရှောက်ထားတာလေးတွေဒါတွေကိုအမြဲတမ်းအာရုံပြုပြီးကိုယ်စိတ်လေးကိုထုံမှန်းပေးရထုံမှန်းပေးတဲ့ဆရာမကြမကြတတိယပြီးဝန်တာတိဖြစ်အောင်နှလုံးသွင်းတာကိုဒါထုံမှန်းတယ်လို့ခေါ်တယ်နော်အဝတ်တွေကြတော့အမွှေးနှံနာတွေနဲ့ထုံရတယ်မဟုတ်လားနည်းနည်းအနံ့မကောင်းတော့ဘူးဆိုရင်အမွှေးနှံနာနဲ့ထုံပေးတယ်ထုံပေးတဲ့အခါအနံ့ကောင်းလာဟောအဲ့ဒါလိုပဲကိုယ်စိတ်လေးနဲ့မကောင်းတဲ့စိတ်တွေဝင်လာလို့မကောင်းတဲ့အဆိုးတွေဖြစ်လာမယ်ဆိုမဖြစ်ရလေရောဟောကောင်းတာလေးနဲ့ပြန်ပြီးထုံမှန်းပေးစာကပြိဘာဝိတစိတ်ဖြစ်ဒါလည်းဘာဝနာလို့ခေါ်တာနော်နောက်တစ်ခုကဘာလို့ဆိုပညာအဲ့ဒီပညာရဖို့အတွက်ကတော့ဗာလဲပညာပြိဘာဝိတပညာနဲ့ထုံမှန်းမှတ်တမဲ့မနေရဘူးစဉ်းရင်စဉ်းစားတာဘာလို့သိနေဘာမလို့သိမှုလို့စဉ်းရင်စဉ်းစားတာပညာနော်ဘာဘဝမှာဘာတွေလို့သိနေလဲဘာတွေမလို့သိပစ္စည်းဥစ္စာဆိုတာထာဝရလားတခဏလားစဉ်းရင်စဉ်းစားနော်ကိုယ်ဘဝကိုယ်ခန္ဓာကိုယ်ဟာမြဲသလားမမြဲဘူးလားစဉ်းရင်စဉ်းစားကြည့်ရတနေ့ကျရင်ပစ္စည်းဥစ္စာတွေဆိုတာငါတို့ပြစ်ထားခဲ့ရမှာဘာတွေကယူသွားနိုင်လို့ဟောဆင်ရင်စဉ်းစားပြရဘဝရဲ့အနှစ်ဆိုတာဘာလဲပစ္စည်းဥစ္စာတွေရဲ့အနှစ်ဆိုတာဘာလဲဆင်ရင်စဉ်းစားပြရအဲ့ဒီလိုဆင်ရင်စဉ်းစားပြမှုကအစဒီတို့ရဲ့ဘဝဟာတို့ရထားတာခန္ဓာကိုရထားအဲ့ဒီရထားတဲ့ခန္ဓာတွေဟာတကယ်တော့ခြေလက်ဆရာမကောင်းတဲ့ဒုက္ခဘာဖြစ်လို့ခြေလက်ဆရာမကောင်းလို့ဆိုတဖြည်းဖြည်းအိုးလာတယ်လေနော်တဖြည်းဖြည်းအိုးလာဘယ်သူကမအိုးခြင်းဘူးအခုဝိနည်းရှင်ဒီကမာတော်ညိုညိုမြင့်63
ဟော60တုန်းကနေ64 65 66ဒီလိုတဖြည်းဖြည်းကြီးလာမှာပဲလေ။အဲ့တော့ရက်နေလို့မရဘူး။အဲ့တော့ရက်နေလို့မရတော့မတည်ရဲတဲ့ခန္ဓာကိုယ်ကြီးဆိုတာကိုသဘောပေါက်တယ်။သဘောပေါက်လာတဲ့အခါကျအေးဒီခန္ဓာကိုယ်ကြီးရဲ့အနှစ်သာရဘာလဲဆိုတာကိုကိုယ်ကစဉ်းစားတာနော်။ယုတ်တရားနဲ့တရားတွေနဲ့ဖွဲ့စည်းထားတဲ့ဒီခန္ဓာကိုယ်ကြီးမမြဲတဲ့ထဲကနေကောင်းတာတွေတို့ပါထုတ်ယူလို့ရမယ်သိရပြင်ညာနောက်ဆုံးမှာမမြဲတဲ့သဘောတွေနားလည်လာတယ်ဆင်းရဲတဲ့သဘောတွေစိတ်တိုင်းမကြတဲ့သဘောတွေနားလည်လာတယ်ကိုယ်မပိုင်တဲ့သဘောတွေနားလည်လာတယ်ဆိုတဲ့အခါမှာခန္ဓာကိုယ်ကြီးပေါ်မှာတွေ့တာမှုဆိုတာနည်းလာတွေ့တာမှုနည်းတယ်နဲ့အမျှခန္ဓာကိုယ်မှာမတွေ့ဘူးဆိုပစ္စည်းဥစ္စာပေါ်တွေ့တာမှုတွေနည်းလာတွေ့တာမှုနည်းတယ်နဲ့အမျှဘာဖြစ်တော့ဆိုတောကလည်းနေလာတောကဆိုတာတွေ့လို့ဖြစ်တာလေတွေ့တာတဲ့ဒီမှာတောကဖြစ်တယ်ကိုမတွေ့တာတဲ့ပစ္စည်းဝတ္ထုပေါ်တောကဖြစ်တယ်လို့မရှိဘူးကိုမသိတဲ့လူတယောက်ပေါ်မှာစိတ်တောကရောက်တယ်ဆိုတာမရှိဘူးကိုတွေ့တဲ့တွေ့တာတဲ့ချစ်ခင်တဲ့လူပစ္စည်းဝတ္ထုပေါ်မှာကတောကဆိုတာဖြစ်တာလေကာရစီအယောင်းအဝယ်လုပ်ကြည့်ပါလားကိုယ်ဝယ်လိုက်ပြီးကိုကားလို့တတ်မှတ်လိုက်ခရေအဲ့ဒီကားပေါ်မှာတွေ့တာမှုဖြစ်သွားတယ်ဖြစ်သွားရင်ဒီကားဟာပေါ်မှာသူကတောကလေးတော့ရှိလာနော်တောကလေးရှိကိုကရောင်းလိုက်ပြီးဆိုတဲ့ဒီပေါ်မှာတောကမရှိဘူးကားပေါ်မှာမရှိဘူးရောင်းနေရလို့ရောင်းလိုက်လို့ရတဲ့ငွေပေါ်မှာတောကအပြောင်းသွားတယ်ဒီလိုဆိုလို့တာပေါ့နော်တွေ့တဲ့အပေါ်မှာတောကဆိုဖြစ်တယ်အဲ့တော့တောကကိုပျောက်ချင်နေဆိုလို့ရှိရင်တွေ့တာမှုကိုတွေ့တာမှုဆိုတာပိုင်ဆိုင်မှုနဲ့မဆိုင်ဘူးနော်ပိုင်ဆိုင်မှုနဲ့မဆိုင်အဲ့ဒါကိုဟိုအတွေးမလွဲစေရအောင်ဥပမာပဲလူတွေကပြောကြတယ်သာတန်ရောစင်သမီးတန်ရောစင်ပစ္စည်းတန်ရောစင်တဲ့ဒီလိုပြောတယ်တန်ရောစင်ဆိုတာဘာပြောတာလဲဆိုတော့ပစ္စည်းကတန်ရောစင်မဟုတ်ဘူးသားကလည်းတန်ရောစင်မဟုတ်ဘူးသမီးကလည်းတန်ရောစင်မဟုတ်ဘူးသားသမီးနဲ့ကိုယ်စိတ်ချာမှာဖြစ်ပေါ်နေတဲ့တွေ့တာမှုလေးရတာတာမစင်နော်တာသမီးကိုဖြတ်ရတာမဟုတ်ဘူးအဲ့ဒီတွေ့တာမှုလေးကိုဖြတ်ခိုင်းဥပမာနားလည်အောင်ပြောမယ်ဆိုရင်စက်ကူလေးနှစ်ရွက်ချာမှာကော်လေးပါလာမယ်ဂလူးဂလူးဆိုတော့ကော်လေးပါလာမယ်ဆိုရင်ဒီစက်ကူနှစ်ခုကကတ်သွားနော်ကော်မပါဘူးဆိုရင်ဒီစက်ကူနှစ်ခုကတူတူထားပဲလို့မကတ်ဘူးလေအဲ့ဒါတာသမီးဆိုတာအဲ့ဒီကော်ကိုပြောတာနော်ကော်ကိုပြောတာပစ္စည်းနဲ့ကိုယ်စိတ်နဲ့ရှားမှာတွေ့တာမှုကိုပစ္စည်းနဲ့ကိုယ်စိတ်ရှားတွေ့တာမှုကိုယ်စိတ်နဲ့သာသမီရှားမှာတွေ့တာမှုအဲ့ဒီတွေ့တာမှုလေးကိုဖြတ်ခိုင်းတာဒီလိုဆိုတာနော်အဲ့တော့တွေ့တာမှုဖြတ်လဲအတူနေလို့ရမေတ္တာနဲ့နေတယ်ကရုဏာနဲ့နေတယ်လှုပ်ရှားရှိတဲ့လှုပ်ပြီးတွေ့တာမှုမပါဘူးဒီလိုဖြစ်သွားအဲ့ဒီကြာလို့ရှိရင်တွေ့တာမှုမရှိဘူးဆိုရင်တောကဆိုမလာဘူးလို့ဒီလိုအောင်ပြီနော်အဲ့လိုကြင်ကြံပြုတ်ကုန်အထောက်အထားလေပစ္စည်းတွေအကုန်ဆွန့်ပြဖို့ဒီလိုပြောတာမဟုတ်ဘူးသားသမီးတွေကိုအဲမလာကြနဲ့လို့မောင်းထုတ်ဖို့ဒီလိုပြောတာမဟုတ်ဘူးနော်သူတို့ပေါ်မှာတွေ့တာမှုဆိုတာကိုတရားနိလန်းနဲ့ဒီတွေ့တာမှုဆိုတဲ့တဏှာဟာမကောင်းဘူးသူရှိနေရင်တော့ကရှိမှာပဲလုံတဲ့နာကိုလုတ်ပြီးတယ်ဟောဒီလိုဟာမျိုးမဖြစ်နော်အဲ့လိုတွေ့တာမှုဆိုရင်တန်ရောဆိုဖြူဖြတ်ပြီးဆိုလို့ရှိရင်နော်ကိုယ်မှာတောကဆိုတာမလာဘူးစိတ်ငြိမ်းချမ်းမှုဆိုတာဒီဘဝမှာပဲရတယ်နောက်ဆုံးမှာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဆိုတာဒီတွေ့တာမှုတွေပြတ်သွားတာကိုပြောတာတွေ့တာမှုတွေပြတ်သွားလို့ရှိရင်ဒါအမှန်တမ်းငြိမ်းချမ်းတဲ့နိဗ္ဗာန်တစ်ခုကိုမျက်မှောက်ပြုသွားနိုင်တာပဲဒါရမို့နိဗ္ဗာန်ကိုနိဗ္ဗာန်ဆိုတဲ့စကားလုံးကအတွေ့အတာပြတ်တာကိုပြောတာနိတွေ့တာမှုတွေဖြတ်လိုက်တာကိုပြောတာအဲ့တော့တွေ့တာမှုဖြတ်နိုင်တယ်ဗျာဖြတ်လိုက်ဖြတ်လိုက်လို့ရှိရင်စိတ်ငြိမ်းချမ်းမှုရတယ်လို့ဒီနေ့မွေးနေ့အမှတ်တရနော်မှတ်သားထားဖို့ရတာတတ္တာနဲ့စိတ်ကိုထုံမွှန်းရမယ်သီလနဲ့စိတ်ကိုထုံမွှန်းရမယ်တုဒ္ဒနဲ့စိတ်ကိုထုံမွှန်းရမယ်စာကားနဲ့စိတ်ကိုထုံမွှန်းရမယ်အခုလိုစဉ်းကျင်တုံပညာတွေကစဝိပဿနာဖြစ်အောင်ပညာတွေနဲ့စိတ်ကိုထုံမွှန်းရမယ်အဲ့ဒီလိုထုံမွှန်းထားတဲ့စိတ်ဟာကိုယ့်ကိုယ်အမြဲတမ်းအထက်ကိုပဲပို့ပြီးနောက်ဆုံးမှရဟန္တာဖြစ်တည်တည်နိဗ္ဗာန်ရောက်တည်တည်ကိုပို့ပြီးအောက်ကိုဘယ်တော့မှဆွမ်းချဘူးတဲ့လောကလူတွေကအကြံကြီးတွေအောင်မြင်ကြတယ်ဆူတောင်းပြေကြတယ်
စုတော်ပြည့်ခြင်းနဲ့ဆိုလို့ရှိရင်ဟောဒီတရား၅ပါးကိုယ်တိုင်မဖြစ်အောင်နော်အဲ့ဒီ၅ပါးရှိရင်စုတော်ပြည့်တယ်တတ္တသီလတုဒ္ဓသာသပညာဆိုတဲ့ဒီတရား၅ပါးကိုယ်တိုင်မှာပြည့်ပြည့်ဝဝကြီးရှိပြီဆိုလို့ရှိရင်ကိုလိုခြင်းနဲ့စုတော်လိုခြင်းနဲ့ဆိုတာချမ်းသာမှုတန်တိဒုက္ခဆိုနေတယ်အခက်အခဲဆုံးပဲပေါ့နော်အဲ့ဒါဟာပြည့်ပြည့်ဝဝရနိုင်တယ်လို့လောကစုဆိုလို့ရှိရင်ကတော့တရတိယဒုဒ္ဒဆာကပညာဆိုတာရှိပြီဆိုရင်အေးတဘူကြီးရဲ့နတ်ဖြစ်ခြင်းလေဆိုပဲဖြစ်လာမှာပဲเนาะဒီတရားတွေပြည့်စုံပါလေဆိုရင်အဲ့ဒါလို့ကုလိုအင်းဆန္ဒတွေပြည့်နိုင်တယ်လို့မြတ်စွာဘုရားကသင်္ခါရပပတိတုံမှာဟောထားတယ်ဒါကြောင့်မို့ဒီကနေ့မွေးနေ့မင်္ဂလာယနေ့အခါမှာအမတ်တရားဖြစ်တတ္တတိယဒုဒ္ဒဆာကပညာလို့ဆိုတဲ့ဒီတရား၅ပါးငါစိတ်ထဲမှာစဉ်းစားပြထုံမှန်းထားမယ်လို့စိတ်ထဲမှာဒိဋ္ဌံပြီးအာလုံးတော်တရားချက်ခင်လို့ဆိုပြိဿပေါင်းလုပ်တယ်တို့တွေကအရေးကြီးဆုံးကတတ္တသီလတုဒ္ဒဆာနာပညာဒီတရား၅ပါးရရှိဖို့အရေးကြီးတယ်တို့တွေတဲ့ဒီကတတ္တသီလတုဒ္ဒဆာနာပညာတရားတွေကိုကိုယ်စိတ်ကိုထုံမှန်းနိုင်အောင်ကြိုးစားကြမယ်လို့ကိုယ်စီကိုယ်စီအတိတရားရပြီးချင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်းအာ